ကျွန်တော်တို့ဒီနေ့ပွဲမှာအထူးစီစဉ်နေနဲ့ကျွန်တော်တို့ရဲ့ Iron Cross ရဲ့ဖခင်လို့ပြောလို့ရတယ်ကျွန်တော်တို့ဆက်စောပွဲမှုနဲ့တူတူကျွန်တော်တချင်းတပို့လောက်ကျွန်တော်အားလုံးကတည်ဆွေးခြင်းပါတယ်
Mm-hmm.